ဒီနေ့ကျွန်တော် unbox လုပ်မှာက Xiaomi ရဲ့များပြားလှတော့ဒီ Redmi Note series ထဲမှာ Redmi Note 11E ပေါ့နော်ဒီတစ်ခေါက် Redmi Note 11 series ကတော်တော်များတယ်မရ Redmi K series K30 လားမသိဘူးပေါ့နော်K30 တော့လိုမျိုးပဲဒီတစ်ခေါက် Redmi Note series ကလည်းတော်တော်များတယ်ဆိုတော့ဒီကောင်ကိုကျွန်တော် unbox မလုပ်ခင်ဒီကောင်ရဲ့အဓိကkey features တွေကိုနည်းနည်းလေးပြောပြပေးခြင်းတယ်ပေါ့နော်ဘာလို့လဲဆိုတော့ဒီကောင်က 5G version အဲ့ဒါပေါ်မှာကျွန်တော်တို့ဒီ5000 mAh ပါလာမယ်ပေါ့နော်ဆိုတော့ battery ကတော့အဓိကဒီကောင်ရဲ့ key selling point ဖြစ်လိမ့်မယ်နောက်ပြီးတော့ 5G ရနေတာကလည်းဒီကောင်ရဲ့အားသာချက်ပေါ့နော်ဆိုတော့ဒါ budget phone တွေထဲမှာကျွန်တော်ခံမှန်းတာမမှားဆိုရင်ဒီကောင်ကသူ့ဈေးတန်းဝန်းကျင်မှာ 5G ရတဲ့ဖုန်းနည်းနည်းပါးလေးပဲရှိလိမ့်မယ်ဆိုတော့အဲ့ထက်တစ်လုံးပါဝင်ဖြစ်လိမ့်မယ်ပြီးတော့ဒီကောင်ကလာတာက RAM က 6GB version storage က 128GB version နဲ့လာမယ်โอเคအဲ့တော့ကျွန်တော်တို့ပြောနေရည်လဲကြာပါတယ်ဆိုတော့ဒီကောင် unbox လုပ်လိုက်ပါမယ်ဆိုတော့အဲ့တော့ကျွန်တော်တို့ okay ဆိုတော့ဒီနေ့ဗီဒီယိုကျွန်တော်ကူညီပေးထားတာကSamsung mobile model များနေပြီးကူညီပေးထားဖြစ်ပါတယ်ဆိုတော့ကျွန်တော်ကို review နဲ့ကူညီပေးထားတဲ့ Samsung mobile model များမှာ Redmi Note 11E ကိုဈေးအတိအကျသိကျင်တာပဲဖြစ်ဖြစ်ဝယ်ယူချင်တာပဲဖြစ်ဖြစ်ကျွန်တော် caption မှာ tag ပေးထားပါတယ်Samsung mobile model များ page မှာတော့ရောက်မေးမြန်းစုံစမ်းဝယ်ယူလို့ရပါတယ်ဆိုတော့လည်းကျွန်တော်ဒီနေ့ကနေပြီး mention လေးလုပ်ပေးချင်ပါတယ်ဆိုတော့ကျွန်တော် unbox စမယ်အရင်ထူထူများဆဆပြောကြရှိမယ်လို့လည်းမထင်ဘူးပေါ့နော်ဘာလို့လဲဆိုတော့ Redmi Note 11ကဖန်တရားတော့တင်နေပြီပေါ့နော်ဒီဟိုဟာလေးပြောင်းဒီဟာလေးပြောင်းနည်းနည်းပပပဲအပြောင်းလဲလေးပဲနဲ့ထားမယ်ဆိုတော့ကျွန်တော်ဖောက်လိုက်တာနဲ့ထုံးစံနဲ့ဒါ power bank Redmi ငကားလေးဒီဘူးလေးကိုတွေ့မယ်ဆိုတော့ budget phone တွေမှာကာဗာထည့်ပေးတာကတော့ Xiaomi ပဲရှိပါတော့တယ်တခြား budget phone တွေမှာကာဗာမထည့်ပေးတော့ပါဘူးဆိုတော့ဒီကောက်မှာထုံးစံနိုင်မယ်ဒါကာဗာလေးပါလာမယ်ကာဗာလေးကတော့သူ့အနေနဲ့သူမစိုးဘူးပေါ့နော်အဲ့တော့ကာဗာကိုကြည့်ပြီးခံမှန်းရတော့ကတော့ဒီဒီဖင်အပိတ်ပြောင်းပါသေးတယ်ဘာမှမဟုတ်ပေါ့နော်ပြီးတော့ဒါ design by Redmi တဲ့ original cover ပေါ့နော်ဒီ headphone jack ပေါ့လေးပါမယ်ကျွန်တော်ဘာမှအများကြီးမရှိဘူး central ပါမယ်ထုံးစံတိုင်း quick quasa menu လေးပါမယ်ပေါ့နော်ပြီးတော့ကျွန်တော်တို့ဒီဖုန်းကိုတွေ့ရပါမယ်ဆိုတော့ဖုန်းမှာကဒီတစ်ခေါက် global version မဟုတ်ပဲ China version ဖြစ်တဲ့အတွက်ကျွန်တော်ဒီအပူ specification တွေဘာမှမရေးထားဘူးပေါ့နော်မရေးထားရတော့ကျွန်တော်ကတော့တိုင်ပတ်တော့မှထင်တယ်ဒီကောင် specification ကိုကျွန်တော်အလို့မရဘူးဆိုတော့ပြီးမှပဲဖုန်းလေးကိုကြည့်မယ်နောက်ဒီကောင်က charging မှာကဒီကောင်က5V 3A 0.9V 2.2A ဆိုတော့12V 1.6A အဲ့တော့ဒီကောင်က 22.5 maximum ပေါ့နော်ဆိုတော့ 22.5W adapter လေးပါလာမယ်ဒါပေမဲ့ဒီကောင်ဖုန်းမှာဟိုနေ support လုပ်တာ 18W ပဲဖြစ်လိမ့်မယ်ထင်တယ်ဒါဆိုရင်တော့ okay ကျွန်တော်ဒါလေးပါမယ်ဒါနဲ့ထူထူများများဆဆတော့တခြားဘာမှတော့မပါတော့ဘူးပေါ့နော်ပါကြလည်းမလိုပါဘူးဒါကတော့လည်းသူပြည့်စုံနေပြီအဲ့ဖုန်းကိုကျွန်တော်အရင်ဆုံးကြည့်မယ်ဖုန်းကိုကျွန်တော်တို့ကြည့်မယ်ဆိုရင်စပြောရမှာကဒီကောင်ကိုနည်းနည်းလေးထူတယ်ဆိုတော့ခံစားချက်ရတယ်ပေါ့နော်ဆိုတော့ sign out the fingerprint နဲ့ပဲလာမယ်နောက်ဘက်ကကင်မရာလေးက design လေးကနည်းနည်းလေး unique ပိုဖြစ်တယ်လို့ခံစားရတယ်ပိုဖြစ်တယ်ဆိုတာကင်မရာနှလုံးနဲ့ပါလာမယ်ဒီကင်မရာနှလုံးကတစ်လုံးကဒီ main sensor ပေါ့နော်နောက်တစ်လုံးကတော့ဒီ depth sensor နှလုံးဝင်ပါလာမယ်ကျွန်တော်ဒါ macro ဘာညာဘာမှမပါဘူးmacro features တွေဘာညာရိုက်လို့ရမရတော့ကျွန်တော်ပြီးမှပဲဘူးတမှာကင်မရာ sign နေတယ်တခါလေးပြောမှာပေါ့နော် okay အဲ့တော့ကျွန်တော်ပထမဆုံးကန်ရတဲ့ hand feeling ဘယ်လိုနေလဲဒီနောက်ဘက်က plastic သုံးပေးလိုက်တာကတော်တော်လေးဒီဖုန်းကိုထင်ထားတဲ့ cheap ဖြစ်တယ်ဆိုတော့feel ကိုရ hand feeling ပေါ့နော်ဒါပေမဲ့ look ကတော့ကျွန်တော်တို့ဒါတော်တော်လေးမိုက်သွားလိမ့်မယ်ဒီ texture လေးပါမယ်လက်ရမထင်တော့ဘူးနောက်ပြီးတော့ကန်ရတာနည်းနည်းလေးထူရလို့လည်းခံစားချက်ရနေတယ်ဆိုတော့ cover တက်ကင်ကြည့်ရင်ကောဒီကောင်ကဘယ်လိုနေလဲပေါ့နော်သူ okay ဆိုတော့ cover တက်ကင်လိုက်မယ်ဆိုရင်တော့ဒါကျွန်တော်တို့တော်တော်ကြီးကိုဖုန်းကထင်ထားရတယ်ပိုထူတယ်ဆိုတော့ခံစားချက်ရပါတယ်အဲ့တော့ကျွန်တော်ဒီမှာထုံးစံတိုင်းတရုတ် version ဖြစ်တဲ့အတွက်ဒီ setup ဘာမှသူတို့ China မှာတခါတည်း setup လုပ်မယ်ပေါ့နော် setup ချပြီးတော့မှဒီကိုဝင်လာမယ်နောက်ပြီးတော့ဒီ language ကလည်းတရုတ် region နဲ့ဖြစ်နေလိမ့်မယ် okay အဲ့တော့ကျွန်တော်ဒီ language ကိုထုံးစံအတိုင်းပဲ unbox လုပ်နေကြုံတွေ့နေကြပြဿနာတစ်ခုပေါ့နော် Xiaomi ရဲ့ global version မဟုတ်ရင်ပြောတာပါတော့ဒီထဲမှာကျွန်တော်တို့ဒီ language ကိုတွားရွေးပေးရမယ် language ကိုတွားရွေးပေးရမယ်ဆိုတော့ဒါမှာ English English okay
ရပါပြီဆိုတော့ဖုန်းကြောင်းလေးပြန်ပြောအောင်ဒီဇိုင်းပိုင်းလေးကိုကျွန်တော်နည်းနည်းလေးတော့ထပ်ပြီးတော့ကွန့်ပြီးတော့ပြောချင်သေးတယ်ဆိုတာကျွန်တော်ဟိုတလောကကင်ခဲ့တဲ့ဒီ Redmi Note 11 4G Redmi Note 11 Pro Redmi Note 11 5G စသဖြင့်အဲ့လို Redmi Note 11 series မှာ Note 11 series ထဲမှာပြောပါတော့ဒီကောင်က big quality အားအနည်းဆုံးလို့ကျွန်တော်အနေနဲ့မြင်တယ်ဟိုကောင်လေးတွေကကင်လိုက်တာနဲ့ Redmi Note 11 4G တောင်မှပဲအရင်ထူရဆိုရခံစားချက်မပြီးသလိုဒီလက်ထက်မှာကင်ရတဲ့ hand feeling တော်တော်လေးကောင်းသွားတယ်အဲ့တော့လည်းကျွန်တော်ပြောခဲ့ပါတယ်ဆိုတော့ဒီကောင်ကတော့အဲ့လောက်ထိဟိုနေဘယ်လိုပြောမလဲ hand feeling အရင်ကောင်းတဲ့ဖုန်းမဟုတ်ဘူးเนาะ big quality အရင်ဟိုကောင်တွေတော့ strong ဖြစ်တယ်ဆိုတော့ခံစားချက်ကိုမရဘူးဒါပေမဲ့ camera လေးကတော့တော်တော်လေး unique ဖြစ်တယ်ဒီ camera နှလုံးကသူ့နဲ့သူအစင်တော်တော်လေးပြင်နေပြီနောက်ပြီးတော့ 5G version ဖြစ်နေတာ 5G version ဖြစ်နေရဆိုတာအဓိကဒီကောင်ရဲ့အားသာချက်ကလည်းဒီ performance ပိုင်းပေါ့နော် performance မှာသူ့မှာသုံးပေးထားတာက Dimensity 700ကိုသုံးပေးလာတာဆိုတော့ Dimensity 700ကကျွန်တော်တို့မျိုးလုံးနဲ့မြင်တာအောင်ပြောမယ်ဆိုတော့ဒါဒီ chip ကထွက်ထားတာလည်းနည်းနည်းလေးကြာနေပြီပေါ့နော်လွန်ခဲ့တဲ့2020မေလလောက်ထင်တယ်အဲ့ဒီထွက်ထားဆိုတော့တစ်နှစ်ကျော်လောက်တော့ရှိပြီနှစ်နှစ်နီးပါးလောက်တော့ရှိပြီပေါ့နော်ဆိုတော့ဒီနှစ်နှစ်ဝန်းကျင်မှာဒီကောင် performance ကအရင်ကျသွားအောင်မဲ့ chip တော့မဟုတ်ဘူးမျိုးလုံးနဲ့မြင်တာအောင်ပြောမယ်ဆိုရင်ဒါကျွန်တော်အမြင်ဒီကောင်က Snapdragon 690လောက်တော့ရှိလိမ့်မယ်ထင်တယ်690နဲ့သူမတာကိုမတာမတိမ်မယိမ်း level performance လောက်တော့သွားလောက်မယ်နောက်ပြီးဒီကောင်ရဲ့ display ကကျွန်တော်တို့ဒါ IPS LCD ပဲ IPS LCD ကိုမှဒီမှာမြင်ရတဲ့အတိုင်းပဲ high refresh ကိုသူ့မှာကျွန်တော်တို့ 90Hz ပါပါတယ်ဆိုတော့ဒါတွေကလည်းမဆိုးပါဘူးbrightness ကလည်းကျွန်တော်အခုတင်ကြည့်ရတဲ့လောက်ကလည်းကောင်းပါတယ်နောက်ပြီးတော့ဒီကန်ရတာအဲ့ကျွန်တော်ထူနေတဲ့ဟာကိုသိသလိုမကြောက်တာ 8.9mm ဖြစ်နေလို့ထင်လိမ့်မယ်ဖြစ်နေရအောင်ဖြစ်လိမ့်မယ်နောက်ပြီးအလေးကျန်လည်း 200g ဆိုတော့ဒီ Redmi Note 11 series ထဲမှာဒီကောင်ကအထူဆုံးနဲ့အလေးဆုံးကတော့မသိဘူးပေါ့နော်ထူလဲလေးရဲ့ဒါ 5000mAh ပါတယ်လို့ပြောလို့မရဘူးဘာလို့လဲဆိုတော့ Note 11 Pro Note 11 4G လည်း 5000mAh ရင်းနဲ့ပဲလာတာဆိုတော့အဲ့တစ်ချက်တော့ရှိမယ်နောက်ဒီ Dimensity 700ကပြောမယ်ဆိုရင်ဒါ China version ဖြစ်နေတဲ့အတွက်ကြောင့်ကျွန်တော်တို့ဒါနည်းနည်းလေးတော့ဒီ battery error ရောပါကောင်းပါနေအောင်လိမ့်မယ်ဒါပေမဲ့ raw performance ဆိုတော့သူကလည်းသူကောင်းနေလိမ့်မယ်တော်ရုံ game မနိုင်ဘူးပါညာဆိုတဲ့ level တခုမှရှိနေမှာမဟုတ်ဘူးနောက်ပြီး camera main sensor 50 megapixel နောက်ပြီးဒီနောက်ထပ် depth sensor ပေါ့နော်2 depth sensor နဲ့ပေါင်းထားတယ်ဆိုတော့ကျွန်တော်တို့ဒီပုံလေးတစ်ပုံလောက်ဆင်းရိုက်ကြည့်မယ်ဒါကျွန်တော်ဒီ portrait ဖြစ်နေပြီဒီမှာ okay ဆိုတော့ဒီ lighting မှာတော့ကျွန်တော်တို့မြင်တွေ့နေကြပါတော့ဒီမှာမြင်တဲ့အတိုင်းပဲပုံလေးကတော့မစိုးဘူးနောက်ပြီး depth sensor ပါလာမယ်ဒါပေမဲ့ဒီကောင်ကဟိုခုနကကျွန်တော်ပြောသလိုပေါ့နော်ဒီ macro sensor တော့မပါတော့ဘူး2 macro မပါဘူး2 depth ပဲပါမယ်ဒါပေမဲ့အဲ့လိုသွားရလဲမစိုးပါဘူးပေါ့နော် macro အမြဲလို့ရိုက်ဖြစ်မလားမရိုက်ဖြစ်ဘူးလားမသိရဲ့အချိန်မှာတော့ဒီနောက်ဘက်က camera အနေထားပုံစံလေးကတော့ရှင်းသွားတယ် battery က 5000mAh နောက်ပြီးတော့ဒီ81W charge ကို support လုပ်ပေးထားတယ်တခြားဘက်တွေမှာဘာမှထွေထူးပြောစရာမရှိဆိုတော့ဒီကောင်ကပြောမယ်ဆိုရင်ဗျာတကယ် price to performance ကိုအဓိကသွားထားရကောင်ကျန်တဲ့ဒီ hand feeling နဲ့ design ဘက်တွေမှာ build quality ဘက်တွေမှာအရင် strong ဖြစ်အောင်မလုပ်ထားဘူးဆိုတော့ကျွန်တော်တို့ဒီ default ပါထိုက်တဲ့ 1080p 90Hz IPS LCD ပါလာမယ်နောက်ပြီး camera ဆိုရင်လည်း main sensor 50 megapixel နောက်ပြီးတော့ကျွန်တော်တို့ဒါ portrait ကတော့ macro design အများကြီးလူတော်တော်များများပိုရိုက်ဖြစ်တယ်အဲ့ဒါလေးလည်းပါမယ်နောက် Dimensity 700 Dimensity 700ကတော့ performance ကောင်းတဲ့ chip တစ်ခုပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒါ review ကြရင်တော့ကျွန်တော်ဒီတက်ပို့ပြီးအသေးစိတ်ဆန်းအောင်မယ်နောက် battery က 5000mAh နောက်ပြီး 81 quick charge ပါလာမယ်ဆိုတော့ဒီဖုန်းကပြောမယ်ဆိုရင်ဒါဒီ fingerprint လေးလည်းသူကလည်းသူ side mount သုံးပေးထားတယ်နောက်ကျောဘက်ကတော့ကြီးလိုက်ရင်တော့ look ကတော့လှတယ်တိုးတော်လည်းဒီ hand feeling ဘက်မှာနည်းနည်းလေးကင်လိုက်တာနဲ့ cheap ဖြစ်တယ်ဆိုတဲ့ခံစားချက်ဒါဟာဒီဖုန်းကြီးပဲကျွန်တော်ကင်မယ်ဆိုရင်အဲ့လိုကျွန်တော်ပါဇက်က cheap ဖြစ်တယ်တိတ်မကြိုက်ဘူးဘာညာပြောနေမှာတော့မဟုတ်ဘူး Redmi Note 11 4G တို့ Redmi Note 11 Pro တို့အဲ့လိုဟာမျိုးတွေသွားကင်ထားမိလို့လားမသိဘူးเนาะဒါ e version ဖြစ်နေတဲ့အတွက်ဒီနေရာမှာခိုထားရလားဘာလားတော့မပြောတတ်ဘူးနည်းနည်းဟိုတလောကကျွန်တော်ဆန်းခဲ့တဲ့ Redmi 10A လားမသိဘူးအဲ့ကောင်လေးဘက်ကိုနည်းနည်းဒီကောင်ပိုရောက်တယ်ဒီနောက်ဘက်မှာသုံးထားရပါတယ်ပေါ့ဟာတွေပေါ့နော်ပြောမယ်ဆိုရင်ဒါ Redmi က Note 11 series မှာ E တို့ A တို့အရင် big quality strong ဖြစ်အောင်တော့မလုပ်သေးဘူးဒါပေမဲ့11 4G 11 5G 11 Pro အဲ့လိုနေရာတွေမှာတော့အရင်ကောင်းလုပ်လာတယ်ဆိုတော့ဘာဖြစ်ဖြစ်ဒီဖုန်းလေးက3,300ဝန်းကျင်တော့ရှိလိမ့်မယ်လို့ထင်တယ်3,300ဝန်းကျင်မှာကျွန်တော်တို့တကယ် game ဆော့မယ်ဆိုတဲ့သူတွေနောက်ပြီးတော့ဒီ default သူပါထိုက်တဲ့ specification ပြည့်စုံလုံလောက်လိုချင်တဲ့ဆိုတဲ့သူတွေအတွက်ကတော့အဆင်ပြေလိမ့်မယ်နောက်တစ်ချက်ကဒီမှာ Google service ဘာညာကလည်း
ကျွန်တော်ဒီမှာ search မှာတစ်ခါလေးရှာပေးလိုက်ပါမယ်ဆိုတော့ဒီဖုန်းကအဲ့မှာရှာမယ်ဆိုတော့ good night read ဟုတ်ပြီ Google service တော့ဒီမှာလောလောဆယ်ဘာမှပါလာတာမတွေ့သေးဘူးပေါ့နော်ဆိုတော့ဒီထဲမှာကျွန်တော်နည်းနည်းလေးအဲ့မှာ account ရဆင်စဲမှာadd account လုပ်လိုက်ရင်ဒီမှာကျွန်တော်တို့ Google ကိုမထည့်ထားဘူးဗျဆိုတော့ဒီဖုန်းက Google နဲ့ပတ်သက်ပြီးတော့နည်းနည်းလေးတော့ခေါင်းစားရမှာမသိဘူးပေါ့နော်။ဘာဖြစ်ပြောကျွန်တော်ဒီဟာလေးကိုဒီ unboxing လုပ်ပြီးသွားတဲ့အချိန်မှာကျွန်တော် Google ဘာညာလည်းထည့်ကြည့်လိုက်မယ်ထည့်ပြီးရင်တော့ comment မှာကျွန်တော်ထည့်လို့လွယ်မလွယ်အဆင်ပြေမပြေလေးလည်းပြန်ပြောမယ်။နောက်ပြီးခုနကကျွန်တော်ပြောခဲ့တဲ့အတိုင်းပဲဒီကောင်ကအဓိက price to performance ကိုပဲဦးတည်ထားတယ် performance ကောင်းတယ်။ကျန်တဲ့နေရာလေးတွေမှာသူကလည်းသူပါသွင်းပါထည့်တာပါတယ်။ဒါပေမဲ့ quality ပိုင်းလေးတွေမှာနည်းနည်းလေးလိုအပ်ချက်လေးရှိနေသေးတယ်။အသေးစိတ် review တော့ကျွန်တော်ဒီကောင်ကိုအသေးချာလေးစမ်းပြီးရင်တော့ပြန်ပြောပြတော့ပါမယ်။ကျွန်တော်ရဲ့ video လေးကိုအဆုံးထိကြည့်ပေးတော့လည်းကျေးဇူးအများကြီးတင်ပါတယ်။ကျွန်တော်ရဲ့ video ကိုကျွန်တော် YouTube မှာဆော့ပြီးကြည့်နေရှိပါတယ်ဆိုတော့ကြိုပြီးဆော့ပြီးကြည့်ချင်တယ်ဆိုရင်ကျွန်တော် YouTube channel လေးကို subscribe နဲ့ notification လေး on ထားပေးဖို့လည်းဒီနေရာမြတ်တာရက်ခံလိုက်ပါတယ်ဗျ